अस्सलामु अलैकुम वरहमतुल्लाहि वबरकातुह। मनेगा तारो तमीनो को सेया तेंगा तोंग को तेंगे बिवाबी आलो याजा बिला सलोने को बेनेयागा ने ठवा में सुराने पत्ता भी बलो पौंजा बलो अच्छे लखना इन्हें ठवा में सुराने पत्ता भी और सेया प्योर था भी रहे आलो याजा बिला अगो सेया दितेंगा तोंग को बे तो ले चेंगा से अच्छा बिरोमा अतिटा भी में आलो में तेचा आयो साइ बिरोमा लाइची पेजावा आलो असेने पेजा बिला आलो साउखले रे फुन बिरोमा तेचा आयो साइ भी लाइफा बा मसिया चिए मफो ड्रगो असेने पिलो उठा जावा अऊज़ु बिल्लाहि मिनश शैतानिर रजीम बिस्मिल्लाहिर्रहमानिर्रहीम फ़नून क़ाफ़ नून क़ाफ़ नून क़ाफ़ टुटुफा में शासोने अपो आगां अप्योने शासोवाई ने अपो आगां अप्योने क़ाफ़ नून फ़ क़ाफ़ क़ाफ़ फ़ तेचा आयो साइबा फ़ ने क़ाफ़ ने बा क्वाले नने सेंडू योमा फिटे सलों ले रे माला में सोरे सलों ले रे उदिमा लेचे में ने ना फिटे तेचा आयो साइबा क़ाफ़ फ़ क़ाफ़ क़ाफ़ अतन टुटु फबा क़ाफ़ क़ाफ़ दाल क़ाफ़ दाल शाठे को अपो शिदवा न छावे अजेने त शाठे को अपो शिदवा न छावे अजेने ठटे नियाजे अटुडुबे क़ाफ़ त फ़ तो क़ाफ़ तो फ़ जीम क़ाफ़ जीम अरो तारत मिरो मागा अपमा असत तसना सोए फ
अपोमा असा नसा सोए कॉफ फ कॉफ यामे नो तारो तुमिनो यामे नो अभी नौटा लेजेंगा उठा जीवा अपोमा का सलों नलों ट्वेब बिरोमा लेचे में था रे अगु दी लेचेंगा माका सलों तोंलों को लेचे में देखा आयों साइबा सलों तोंलों फिलावी सलों ने को तलों न तलों सब बिरोमा जेरे खामा बलो पोंगजाने ले सुरागो दिमा आयों साइबी लाइफ में था बा दिमा पाइमाना ना या भी सोए अशिमा लुकुआ मा फिटे जो में आइन कॉफ फ आइन कॉफ फ आइन ले जाओ लेगा कॉफ थोड़ा सलों फिर है फ पारे सलों फिर है ऐडो पारे सलों नलों जारे माँ थोड़ा सलों याओ नहीं है तेज़ दरी था ये बाबा आइन कॉफ फ غين فاء نون غين فاء نون غين थोड़ा सलों फिर है فاء पारे सलों नून पारे सलों में فاء قاف قاف فاء قاف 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 दरी थाई फबा म्याम्या लेचे मा दी सलों खटे सलों फिर है अतांत्वा मंकन पीता औलो म्याम्या लेचे मा फ नून त तोंलों तलों पारे सलों नहीं बे फ नून त फ सीन दाल फ सीन दाल सीन को फटे खामा दरी थाबा अतन सुसूले पाने वादे फ सीन दाल कॉफ सीन त कॉफ सीन या में नो तारो तुमिनो या में नो नोट लाइन में आइन कॉफ दाल दिमाला दिदाई में पारे सलों फिर है आइन का थोड़ा सलों का पारे सलों ला पारे सलों फिर है कॉफ थोड़ा सलों ला पारे सलों ला थोड़ा सलों फिर है दाल पारे सलों फिर है ऐडो पारे सलों नलों जारे माँ थोड़ा सलों याओ नहीं रहे ऐडो दरी थावी फबा दी सलों माँ थोड़ा सलों बा पावा जाते आइन दरी मठाओ सो आइन कॉफ दाल अलु फिर वाय मारे आइन कॉफ दाल अलु है मारे आइन कॉफ दाल आइन कॉफ दाल हा कॉफ दाल हा गुम्या लेचे मा ले जाओ लेगा नहीं आओ ठोबा हा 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 कॉफ दाल غين فاء را غين فاء را غين فاء را بما مكابو نو دي سلام بما مكابو قاف ظا دال ظا تدوبه में قاف تدوبه में قاف ظا دال قاف ظا دال لا بيوبا تعرض منه لا بيوبا طا قاف دال دي ماله أشياء ما تورا سلام نلو أناو ما بار سلام قاف
ظا دال دي مالها دي دايما طا قاف دال طا قاف دال حاء فاء راء حاء فاء راء ဒါစလုံး3လုံးကိုတွဲပြီးတော့မှရေးတဲ့ပုံစံလေ့ကျင့်ခန်းပဲဖြစ်တယ်တာလို့သမီးတို့ရမယ်နော်ဟုတ်ပြီစလုံးတွေကို3လုံးဘယ်စလုံးတွေကဘယ်စလုံးတွေနဲ့တွဲရင်ဘယ်လိုပုံစံတွေလဲဆိုတာဒီမှာပြပြပါပြီအခုနောက်တစ်ခါထပ်ကြည့်မယ်နောက်လေ့ကျင့်ခန်းတစ်ခုကြည့်မယ်ဒီမှာကစလုံး4လုံးဖြစ်သွားပြီစလုံး4လုံးကိုတစ်လုံးနဲ့တစ်လုံးရေးလဲဆိုရင်ဘယ်စလုံးနေနဲ့ဘယ်လိုပုံစံရေးလဲဆိုတာနဲ့ပတ်သက်ပြီးဒီမှာပြောထားတယ်တခြားအာယုံဆိုင်ပါဟိုအပေါ်မှာစလုံး3လုံးကိုရပြီဆိုရင်စလုံး4လုံးကဘာမှမခတ်တော့ဘူးပြောမယ်ဖာကောဖအိုင်ဖာဒီမှာထူတဲ့စလုံးဘယ်စလုံးရှိလဲပြောပြပါသိတဲ့လူထူတဲ့စလုံးဘယ်စလုံးလဲဖာကောဖအိုင်ဖာအဲ့စလုံး4လုံးမှာထူတဲ့စလုံးဘယ်စလုံးလဲကောဖဟုတ်တယ်ကောဖလို့ပြောရဆိုမှန်တယ်နောက်တစ်လုံးကြည့်မယ်ဖာဂိုင်းဖာကောဖဟိုဒီစလုံး4လုံးမှာထူတဲ့စလုံးဘယ်နှလုံးပါလဲတီးတဲ့လူပြောပါထူတဲ့စလုံးဘယ်နှလုံးပါလဲဖာဂိုင်းဖာကောဖတောက်သမီးတို့တခြားအာယုံဆိုင်ပါအခုဆရာပြောလိုက်တဲ့စလုံး4လုံးတွဲမှာထူတဲ့စလုံးဘယ်နှလုံးပါလဲကြည့်ပါတီးတဲ့လူဖြေပါနှလုံးစုံမှန်တယ်ဘာနဲ့လဲ ghain qaf ghain qaf ghain လဲထူတဲ့စလုံးဖြစ်တယ် qaf လဲထူတဲ့စလုံးဖြစ်တယ်ဟုတ်ပြီ fa ghain fa qaf ရမယ်နော်သာသမီးတို့ရမယ်နော်အောက်လုံးကြည့်မယ် ghain fa ain ghain ghain fa ain ghain အဲ့တော့ ain နဲ့ ghain နဲ့တတိထားပြီးဖတ်ပါ ain အလေကြောင်းအလေကဖြစ်တယ် ghain အလေကြောင်းအစကဖြစ်တယ်နေရာချင်းနီးတယ်နေရာချင်းကပ်နေတယ်တတိထားပါ ghain fa ain ghain ရမယ်နော် ain ghain fa nun ain ghain fa nun နောက်တစ်လုံးကြည့်မယ် fa qaf ghain ain fa qaf ghain ain fa qaf သတိထားမယ်အရှိမနဲ့ရှောက်တဲ့ပုံစံမျိုးဖြစ်နေတယ်ဘာမှမရှောက်ဘူးရှင်းရှင်းလေးပဲအရှိကအဆက်တစ်ဆက်ထဲက fa အပေါ်မှာအဆက်20နဲ့ဆိုရင် qaf fa qaf ghain ain qaf ain fa ghain qaf ain fa ghain همزة غين عين قاف همزة غين عين قاف
غين فاء همزة عين غين فاء همزة عين အဲ့တော့ရမယ်နော်တော်သမီးတို့ရမယ်နော်ဆရာဒီနေ့တင်လိုက်တဲ့လေ့ကျင့်ခန်းသင်ခန်းစာအားလုံး6ကြောင်းရှိတယ်အဲ့ဒီ6ကြောင်းလုံးကိုတော်သမီးတို့တခြားအာယုံစိုက်ပြီးတော့မှလေ့ကျင့်ထားပါဆရာရှာလာနောက်ပတ်ဆရာရဲ့အလှည့်ပြန်ရောက်လာတယ်ဆိုရင်ဆရာတယောက်ချင်းစီမေးမယ်အဲ့ကြရင်တေချာပိုင်ပိုင်နိုင်ကြက်ထားတဲ့လူတွေဖြေနိုင်မှာဖြစ်တယ်ဆရာအခုဆရာရဲ့တင်ကြားမှုဒုတိယပိုင်းကိုဆက်မယ်အားလုံးပဲစာအုပ်ကလေးတွေဖွင့်ထားလိုက်ပါအဲ့တော့မနေ့ကဆရာတင်တာဘယ်အထိပြီးသွားပြီလဲလေ့ကျင့်ခန်းရဲ့အပေါ်တစ်ကြောင်းပြီးသွားပြီဟုတ်တယ်မလားအခုဆက်မယ်ဒုတိယအကြောင်းကနေဆက်မယ်တခြားအာယုံစိုက်ပြီးလိုက်ဖတ်ပါအိုင်နွန်ဇေအိဒါလ်ဇဘရဒါဒါहा उल्टा पेश हूँ इंदहू आइंगो यहाँ उठोबा इंदहू अरे नून साकिन के अनामा दाल लाने तो जामलो नून अतंगो फों भी फमे सलों दाल का सलों संगालों ने का एक फा सलों संगालों ने का पाटलों पारे तो जाम लो नून अतंगो फों भी रो फपी में पे तदा फलो मिया रो ऐसे मानो वहाँ नून साकिन के नामा ले जाऊंगा ट्वारे सलों छावलों ने का तलों ला रहे सोए पे तदा फरे अगु ले ढीलो में ले जाऊंगा ट्वारे सलों छावलों ने हम हो बुလွဲပြီးလာနေတယ်ဆိုရင်ပြက်ပြက်တသားဖတ်စရာမလိုတော့ဘူးအဲ့ဒါပဲမှတ်ထားမယ်လောလောဆယ်အဲ့တော့ဒီမှာနွန်းအတန်ကိုဖုံးပြီးတော့မှဖတ်မယ်ဖုံးပြီးဖတ်တယ်ဆိုတာရှာကိုအလယ်မှာထားမယ်ဘာနဲ့မှမထိဘူးအပေါ်လည်းမထိဘူးအောက်လည်းမထိဘူးပြန်ပြောပြမယ်အိုင်နွန်းဇေအိဒါလ်ဇဘရဒါइंदा हा उल्टा पेश हूँ इंदहू या मैनो अलिफ बा जे इब हमजा बा जे इब हमजा जे ई ई पर जामलो इब अल्लाह सो मार अलिफ से ए सो रे पौना फिर है ए सो है मारे हमजा जे ई अलिफ जे ई अलिफ बा जे इब बा अतन प्यान ठोक भी फाय सलों गालों ने मा पारे तो जामलो अतन प्यान ठोक में इब मेयाऊ इब नून ज़बर न इब्न हा उल्टा पेश हूँ इब्नहू
या मैं नो ताऊ तुम्हें या मैं नो नौ तलोंची में रब ज़बर रब रब ब पेश बु रब्बु रब्बु रॉ ठुडू भाबा रॉ पमा ज़बर शीरा तो जमलो रब्बु हा उल्टा पेश हु रब्बुहु रब्बुहु या मैं नॉट लॉन्ची में अलिफ खो ज़बर अख अख खो ठुडूफा में ब ज़बर ब अख ब रॉ ज़बर रॉ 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 पमा ज़बर शी रॉ ठुडूफा बा أخبر أخبر ها उल्टा पेश हु أخبره أخبره या मैं ना लॉन्ची में अलिफ क़ाफ ज़बर अक़ अक़ अरो कॉफ का पैटर्न प्यांठा वाले सलों गालों ने मैं पारे तो जाऊँ लो अतः प्यांठा विभा में ठुठुले भा में ठुठुले वाले सलों ने पैटर्न तो जाऊँ लो अलिफ कॉफ ज़बर अक़ अक़ हमज़ा कॉफ ज़बर अक़ ब ज़बर ब ब अक़ब अक़ब रॉ ज़बर रॉ अक़बर अक़बर हा उल्टा पेश हु अक़बरहु अक़बरहु या मैं नो लाइफ प्योबा साउ आयों साइबा लाइफ प्योबा सियाने टू लाइफ प्योबा तलोमा मचांगे दीवाने नौ तलोंची में रॉ ज़बर रॉ रॉ अपोमा ज़बर शीरे पेशीरे सोए रॉ को टू भाबिया में रा रॉ ज़बर रा सोए मारे रॉ ज़बर रॉ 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 पेश रू रू रॉ को टू भाबिया में रॉ अमा जे शीरा सोए रॉ को पापा फा में रॉ जे अमा री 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 अमा री री अलो दफा ये मारे रॉ ज़बर रॉ सीन वाव पेश सू रॉ सू लाम पेश लू रसूलु हा उल्टा पेश हु रसूलुहु रसूलुहु तार तुम्हें या मैं ना लॉन्ची में गॉइन या ज़बर गॉई गॉई रॉ पेश रू रू रॉ को रॉ रॉ पमा पेशी ले तो जाम लो रॉ को टू भाबे में रू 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 अलो भाई मारे गॉइरु गॉइरु हा उल्टा पेश हु गॉइरुहु या मैं नो लाइची में सीन ब पेश सुब सुब हा खरा ज़बर हा सुब हा सुब हा सीन अतंसुरु बाबा नून ज़बर न सुबहान सुबहान
ha ulta pesh hu subhanahu subhanahu ya mai no nào tôi lòng chi mẹ mim alif zabar ma waw ulta pesh wu ma wu ra ze ri ra ama ze shi le to mo ra ba lo bi phat ma le ti le lu pyo ba ra ko ba lo bi phat ma le atan pa pa phat ma man ne ma hu ri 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 alo pian ne ma le ma hu ri ya zabar ya ma hu ri ya ma hu ri ya ya mai no nào tôi lòng chi mẹ alif waw zabar au hamza waw zabar au jim alif zabar ja au ja hamza zabar a au jaa ميم زبر ما أو جاء ما عين زبر عين لغا نيان توبا أو جاء مع أو جاء مع ha ulta pesh hu au jaa ma'ahu mim zabar ma au jaa ma'ahu ma lam zabar la أو جاء معه ملأ كاف دو पेश كن أو جاء معه ملك أو جاء معه ملك يا منو تعرف منو يا منو not too long ميلا not too long جيمة ميم ألف زبر ما لام زبر لا ما لا كاف ميم بش كم ما لكم ميم نون زي من ما لكم من دياغو ميم ساكن لو كره ميم اپو ما جزم لے شي لے الا کو ميم ساكن لو كره ميم ساكن के अनाव मा मीम ला ने रहे सो yin ပါဇက်ပိတ်ပြီးတော့မှညီးပြီးဖတ်ပေးရမယ်ပေါင်းချေပြီးတော့ပါဇက်ပိတ်ပြီးတော့ညီးပြီးဖတ်မယ်လောလောဆယ်ဒီဟာမှတ်ထားပါပေါင်းချေပြီးဖတ်မယ်ဒီမီမ်ကိုဒီမီမ်ထဲမှာလာပြီးတော့မှပေါင်းပြီးတော့မှညီးပြီးတော့ဖတ်မယ်မာလာကုမ်မင်ဒါနူစာကင်ဖြစ်တဲ့နူစာကင်ရဲ့အနောက်မှာဘာလာနေလဲနူစာကင်ရဲ့အနောက်မှာဘာလာနေလဲတိတိပြောပါ
นูซากินแค่นอกมาบาลานี่แหละฮัมซาအဲ့တော့နူစာကင်တန်ဝင်ကနောက်မှာလေချောင်းကထွက်တဲ့6လုံးနဲ့ကတစ်လုံးလုံးလာတယ်ဆိုရင်နူအတန်ကိုဖော်ပြီးဖတ်မယ်လို့ဆရာပြောထားတယ်အဲ့ဒါကြောင့်မလို့မင်အဲ့လိုဖတ်လို့မရဘူးနူအတန်တော့ပေါ်တယ်ညီးတန်ပါနေတယ်မညီးအောင်ဘာညီးတန်မှမပါဘဲနဲ့နူအတန်ကိုဖော်ပြီးဖတ်ပြရမယ်မာလကုမ်မင်ဟမ်ဇာဇေအီما لكم من لام كرا زبر لا ما لكم من إله ها دوزه هن ما لكم من إله तमाजारो तनुए दो ज़बर दो से दो पेश को तनुए लो खोरे तनुए ना मा बाला नीले तनुए का ना मा बाला नीले तनुए का ना मा ले जाओ ने 18 सलों 6 लों ने का गैन लाने तो जाम लो तनुए को तनुए माशीरा नून अतंगो फॉबीरो फबिया में पानी दामा में पावे ने फॉबी फबिया में मतलब दिला में हिन अलो फलो में आओ मालकुम मिन इलाहिन गैन या ज़बर गै मालकुम मिन इलाहिन गै रॉ पेश रू रॉ पमा पेश ले जाम लो रॉ को बालो बिफम ले अतन टुटु फबे में मैंने मालकुम मिन इलाहिन गैरु हा उल्टा पेश हु मालकुम मिन इलाहिन गैरुहु या में नो तार तुमिरो या में नो ना रखो प्यार में मालकुम मिन इलाहिन गैरुहु मामारे लाइफ पर लूटे मामारे ऐडो तेमीदा तेंगेदारी को आलो में पाइमाना ना याओ लो लेजी थाबा मशीन ने नियाले शीरे मामामी रे नियाले शीरे सोए अकाउ खा प्यान बिरो मा फुइन बिरो मा ना थाउ बिरो मा लेजे मा आलो में लुए कुदवा चिंतों नाइने तौफीक अल्लाह शिम्या चिमिन पितना रो मुबाजे अस्सलामु अलैकुम व रहमतुल्लाहि व बरकातुहू अस्सलामु अलैकुम व रहमतुल्लाहि व बरकातुहू। जी मनेगा तारो तमीरो को स्या हदीस दो नबटे को तेंबे के रे तारो तमीरो आलो याजा बीरो स्या ठेमारे माशाअल्लाह तारो तमीरो गुलाव सोइनो
ဒီဟဒီစ်တော်နံပါတ်1ကိုကောင်းကောင်းရနေပြီလို့ဆရာထင်ပါတယ်အခုပထမနေ့ကဆရာကလီမာကိုအခေါက်20ဖတ်ခိုင်းတဲ့အနည်းဆုံးမာရှာအလ္လာဟ်တချို့သားတွေသမီးတွေကအခေါက်20ဖတ်ခဲ့တယ်တချို့ကအခေါက်30တချို့ကအခေါက်50မာရှာအလ္လာဟ်တချို့ဆိုရင်အခေါက်100အထိကိုဖတ်လာတဲ့ကလေးတွေတွေ့ရတယ်အလ်ဟမ်ဒူလ illah ဒါတကယ်ကိုတော်တဲ့ကလေးတွေဖြစ်တယ်တရက်ထဲမှာပဲကလီမာတော်ရေပါကိုအခေါက်100အထိဖတ်ခဲ့တဲ့ကလေးတွေမာရှာအလ္လာဟ်အဲ့လိုပဲအခေါက်20ဖတ်တယ်အခေါက်30ဖတ်တယ်မာရှာအလ္လာဟ်ဒါတကယ်ကိုတော်တဲ့ကလေးတွေအလ္လာဟ်ရှင်မြတ်သခင်နှစ်သက်တဲ့ကလေးတွေဖြစ်တယ်။ဘာကြောင့်လဲအလ္လာဟ်ရှင်မြတ်ကဒီကလီမာတော်ကိုသားတို့သမီးတို့ဖတ်နိုင်တယ်ဆိုတာအလ္လာဟ်ရှင်မြတ်စွမ်းအားပေးလို့ဖတ်နိုင်ဘယ်လိုစွမ်းအားပေးလို့ဖတ်နိုင်တာလဲအလ္လာဟ်ရှင်မြတ်သခင်စွမ်းအားပေးလို့ဖတ်နိုင်တာဟုတ်ပြီလားအဲ့ဒီအတွက်ကြောင့်သားတို့သမီးတို့ကအခေါက်20ဖတ်တယ်အခေါက်50ဖတ်တယ်အခေါက်100ဖတ်တယ်ဟုတ်ပြီလားအဲ့ဒီကလေးတွေအားလုံးဒီအလ္လာဟ်ရှင်မြတ်သခင်နှစ်သက်တဲ့ကလေးတွေဖြစ်သွားပြီအဲ့လိုပဲမနေ့ကသားတို့သမီးတို့ဆရာအချက်2ချက်သင်ပေးလိုက်တယ်နံပါတ်1အချက်ကဘာလဲကောင်းတဲ့ကိစ္စတွေအားလုံးကိုဆရာတို့သားတို့သမီးတို့ပြုလုပ်နိုင်ခြင်းသည်ဘယ်သူစွမ်းအားပေးလို့ပြုလုပ်နိုင်တာလဲသားတို့သမီးတို့ပြောပါကောင်းမှုကိစ္စတွေအားလုံးကိုဆရာတို့သားတို့သမီးတို့ပြုလုပ်နိုင်ခြင်းသည်ဘယ်သူစွမ်းအားပေးလို့ပြုလုပ်နိုင်တာလဲအလ္လာဟ်အရှင်မြတ်ကစွမ်းအားပေးလို့ပြုလုပ်နိုင်တာဆရာတို့နမတ်ဖတ်တယ်အလ္လာဟ်ရှင်မြတ်သခင်စွမ်းအားပေးလို့နမတ်ဖတ်နိုင်တာအဲ့လိုပဲအလ္လာဟ်ရှင်မြတ်သခင်စွမ်းအားပေးလို့ကုရ်အာန်ဖတ်နိုင်တယ်ဒူဝါတောင်းနိုင်တယ်ရိုဇာထားနိုင်တယ်မိဘကိုကူညီတယ်ဟုတ်ပြီလားဒီလိုကိစ္စတွေကောင်းတဲ့ကိစ္စတွေအားလုံးကိုသားတို့သမီးတို့ဆရာတို့ပြုလုပ်နိုင်ခြင်းဒီအလ္လာဟ်အရှင်မြတ်သခင်စွမ်းအားပေးလို့ပဲဖြစ်တယ်အဲ့လိုပဲမနေ့ကဆရာဒုတိယတစ်ချက်သင်ပေးလိုက်တယ်အဲ့ဒါဘာလဲဆရာတို့ကောင်းတဲ့ကိစ္စရက်တွေကိုလုပ်တော့မယ်ဆိုရင်အရေးအကြီးဆုံးကဘာလဲရည်ရွယ်ချက်ဖြစ်တယ်အရေးအကြီးဆုံးကဘာလဲရည်ရွယ်ချက်ဖြစ်တယ်အဲ့တော့ရည်ရွယ်ချက်ကိုဘယ်လိုထားရမလဲသားတို့သမီးတို့ပြောပါဆရာတို့အခုကောင်းတဲ့ကိစ္စရက်တွေကိုလုပ်တော့မယ်အဲ့ဒီအခါမှာသားတို့သမီးတို့ဆရာတို့ကဘယ်လိုရည်ရွယ်ချက်မျိုးနဲ့ဒီကိစ္စရက်ကိုလုပ်ရမလဲသားတို့သမီးတို့ဖြေပါဟုတ်ပါတယ်သားတို့သမီးတို့မှန်ပါတယ်နီယတ်ရည်ရွယ်ချက်ကိုဘယ်လိုထားရမလဲအလ္လာဟ်အရှင်မြတ်သခင်နှစ်သက်ဖို့ဆိုတဲ့ရည်ရွယ်ချက်ကိုထားရမယ်ဆရာတို့နမတ်ဖတ်တော်မယ်မဖတ်ခင်စိတ်ထဲမှာအရင်ဆုံးဘယ်လိုပြောရမလဲဒီနမတ်ကိုသားတို့သမီးတို့ဖတ်တာဒီအလ္လာဟ်အရှင်မြတ်သခင်နှစ်သက်ဖို့ပါအဲ့လိုပဲမိဘကိုကူညီတယ်မကူညီခင်မှာအရင်ဦးဆုံးစိတ်ထဲမှာဘယ်လိုပြောရမလဲမိဘကိုသားတို့သမီးတို့ကူညီတာဒီအလ္လာဟ်အရှင်မြတ်သခင်နှစ်သက်ဖို့ပါအဲ့တော့မနေ့ကသားတို့သမီးတို့ကိုဆရာအချက်2ချက်သင်ပေးလိုက်တယ်သားတို့သမီးတို့ဟုတ်ပြီလားအဲ့လိုမျိုးရည်ရွယ်ချက်ထားလားနမတ်မဖတ်ခင်မှာစိတ်ထဲမှာပြောလားအလ္လာဟ်အရှင်မြတ်သခင်နှစ်သက်ဖို့သားတို့သမီးတို့နမတ်ဖတ်တာပါအဲ့လိုမျိုးဘယ်သားတွေသမီးတွေကပြောလဲဟုတ်ပြီမာရှာအလ္လာဟ်သားတို့သမီးတို့ဟုတ်ပြီလားနမတ်မဖတ်ခင်မှာအလ္လာဟ်ရှင်မြတ်သခင်နှစ်သက်ဖို့ပါဆိုပြီးတော့ပြောပြီးနမတ်ဖတ်တဲ့ကလေးတွေအများကြီးတွေ့ရတယ်မာရှာအလ္လာဟ်ဒီကလေးတွေကတကယ်တော်တဲ့ကလေးတွေအလ္လာဟ်ရှင်မြတ်သခင်နှစ်သက်တဲ့ကလေးတွေဖြစ်တယ်အဲ့တော့အခုဒီနေ့သားတို့သမီးတို့ကိုဆရာပြောမှာကဒီကောင်းမှုကုသိုလ်တွေပြုလုပ်ဖို့အတွက်ကောင်းတဲ့ကိစ္စရက်တွေလုပ်ဖို့အတွက်အလ္လာဟ်ရှင်မြတ်သခင်ကစွမ်းအားပေးတယ်လို့ဟုတ်ပြီလားအဲ့ဒီကောင်းမှုကုသိုလ်တွေကြောင့်ဆရာတို့ရမယ့်ဆဝါဘ်တွေကိုလည်းအလ္လာဟ်ရှင်မြတ်သခင်တပါးတည်းကပဲပေးမှာဖြစ်ဆရာတို့ကောင်းမှုကုသိုလ်တွေလုပ်တယ်နမတ်ဖတ်တယ်အဲ့ဒီနမတ်ဖတ်လိုက်တဲ့အကျိုးဆဝါဘ်ကုသိုလ်တွေကိုဘယ်သူကပဲပေးမှာလဲအလ္လာဟ်အရှင်မြတ်သခင်ကပဲဆရာတို့သားတို့သမီးတို့ကိုပေးမှာဖြစ်တယ်ရိုဇာထားတယ်ဒီရိုဇာရဲ့အကျိုးဆဝါဘ်တွေကိုဆရာကိုကောသားတို့သမီးတို့ကိုကောအလ္လာဟ်အရှင်မြတ်တပါးတည်းကပဲပေးမှာဖြစ်တယ်တခြားဘသူကမှဒီဆဝါဘ်တွေကိုပေးလို့မရဘူး
ဟုတ်ပြီနော်အဲ့တော့အခုသားတို့သမီးတို့မှတ်လိုက်ပါဆရာတို့ပြုလုပ်လိုက်တဲ့ကောင်းမှုကိစ္စတွေအားလုံးကနေပြီးတော့ရမယ်အကျိုးဆောင်ရပ်တွေဟုတ်ပြီလားရလာမယ်အကျိုးဆောင်ရပ်တွေအားလုံးကိုအလ္လာဟ်အရှင်မြတ်သခင်ကပဲပေးနိုင်တယ်ဘယ်သူကမှအဲ့ဒီအကျိုးဆောင်ရပ်ကိုမပေးနိုင်ဘူးအဲ့တော့အလ္လာဟ်အရှင်မြတ်သခင်ကဆရာတို့ကိုကောင်းမှုကုသိုလ်လုပ်ဖို့စွမ်းအားလည်းပေးတယ်ပြီးတဲ့အခါမှာအဲ့ဒီကောင်းမှုကုသိုလ်လုပ်လိုက်တဲ့အတွက်ကြောင့်ဆဝပ်တွေကုသိုလ်တွေလည်းအများကြီးပေးတယ်ဟုတ်ပြီလားအဲ့ဒါကိုဆရာတို့သားတို့သမီးတို့ကဒီကောင်းမှုကိစ္စရက်ကိုအလ္လာဟ်ရှင်မြတ်သခင်အတွက်မလုပ်ပဲတခြားသူတွေအထင်ကြီးအောင်လုပ်မယ်ဆိုရင်အလ္လာဟ်ရှင်မြတ်သခင်အယံစိတ်ဆိုဟုတ်ပြီနော်ဆရာတို့ကိုနမတ်ဖတ်နိုင်အောင်အလ္လာဟ်ရှင်မြတ်သခင်ကစွမ်းအားပေးတယ်အဲ့လိုပဲနမတ်ဖတ်ပြီးရင်လည်းဟုတ်ပြီလားနမတ်ဖတ်လိုက်တဲ့အတွက်ကြောင့်ကုသိုလ်တွေအများကြီးအလ္လာဟ်ရှင်မြတ်သခင်ကဆရာတို့ကိုပေးတယ်ဟုတ်ပြီလားအဲ့တော့ဆရာတို့ကဒီနမတ်ကိုအလ္လာဟ်ရှင်မြတ်သခင်နှစ်သက်ဖို့အတွက်မဖတ်ဘဲနဲ့တခြားသူတွေဟုတ်ပြီလားအထင်ကြီးအောင်တခြားသူတွေသဘောကျအောင်ဖတ်မယ်ဆိုရင်အလ္လာဟ်ရှင်မြတ်သခင်ကဘာဖြစ်လဲအယံစိတ်ဆိုတယ်အလ္လာဟ်ရှင်မြတ်သခင်ကအယံစိတ်ဆိုတယ်ဟုတ်ပြီလားအဲ့တော့သားတို့သမီးတို့မှတ်ထားပါဟုတ်ပြီလားကီယာမတ်နေ့ရောက်လာတဲ့အခါကျရင်ကီယာမတ်နေ့ဆိုတာဘာလဲဆရာတို့သားတို့သမီးတို့အားလုံးဟုတ်ပြီလားကဘာပေါ်မှာရှိသမျှလူတွေအားလုံးတည်သွားမယ်ဟုတ်ပြီလားဒီကဘာကြီးတစ်ခုလုံးပြည့်စည်သွားမယ်ပြီးတဲ့အခါကျရင်ဟုတ်ပြီလားဟိုးကဘာအစကနေပြီးတော့ကဘာပြတ်တဲ့အထိရှိသမျှလူတွေအားလုံးတရိစ္ဆာန်တွေအကုန်လုံးဟုတ်ပြီလားအလ္လာဟ်ရှင်မြတ်သခင်အရှိကိုရောက်သွားမယ်အလ္လာဟ်ရှင်မြတ်သခင်ရဲ့အရှိတော်မောက်ကိုအားလုံးရောက်သွားမယ်အဲ့ဒီနေ့ကိုကီယာမတ်နေ့လို့ခေါ်တယ်အဲ့ဒီနေ့ကိုဘာနေ့လို့ခေါ်လဲကီယာမတ်နေ့လို့ခေါ်တယ်အဲ့ဒီကီယာမတ်နေ့ရောက်တဲ့အခါကျရင်အတန်အကျယ်ကြီးနဲ့ဟုတ်ပြီလားပြောတဲ့အတန်ကိုသားတို့သမီးတို့ကြားရလိမ့်မယ်အဲ့ဒါဘာလဲဟုတ်ပြီလားဘသူတွေကတော့ဟုတ်ပြီလားကောင်းမှုကုသိုလ်တွေလုပ်တဲ့အခါမှာအလ္လာဟ်ရှင်မြတ်သခင်နှစ်သက်ဖို့မဟုတ်ဘဲနဲ့တခြားသူတွေအထင်ကြီးအောင်တခြားသူတွေသဘောကျအောင်လုပ်ခဲ့တယ်ဆိုရင်အဲ့ဒီလူတွေရှိမှတွားပြီးတော့ဆဝပ်ကိုတွတ်တော့အဲ့ဒီလူတွေရှိမှဒီနမတ်တွေရိုဇာတွေရဲ့အကျိုးဆဝပ်တွေကုသိုလ်တွေကိုဟုတ်ပြီလားအထင်ကြီးအောင်လုပ်ခဲ့တဲ့လူတွေစီမှာတွတ်တော့အလ္လာဟ်ရှင်မြတ်စီမှာလာမတောင်းနဲ့ဟုတ်ပြီလားအလ္လာဟ်ရှင်မြတ်သခင်ကစိတ်ဆိုးတော်မူတယ်အဲ့တော့အခုနဆရာပြောခဲ့ပြီးသွားပြီအလ္လာဟ်ရှင်မြတ်သခင်ကပဲဒီဆဝပ်ကိုပေးမှာတခြားဘသူမှမပေးနိုင်ဘူးအခုသားတို့သမီးတို့ကတခြားသူအထင်ကြီးအောင်လုပ်တယ်ဆိုရင်သူတို့စီမှာအကျိုးဆဝပ်တွတ်တောင်းတဲ့အခါသူတို့ကောပေးနိုင်မလားသူတို့ကလည်းမပေးနိုင်ဘူးအဲ့ဒီအခါမှာသားတို့သမီးတို့ဆရာတို့ဖတ်လိုက်တဲ့ဒီနမတ်ကအကျိုးကုသိုလ်မရဘဲနဲ့အလကားဖြစ်တော့ဒီနမတ်ကဘာဖြစ်သွားမလဲအလဟတာဖြစ်သွားမယ်ဟုတ်ပြီလားဘာကြောင့်လဲဆရာတို့ရဲ့ရည်ရွယ်ချက်တွေမှားသွားတဲ့အတွက်ကြောင့်ဆရာတို့ဖတ်လိုက်တဲ့ဟုတ်ပြီလားနမတ်တွေကအချိန်ကုန်သွားတယ်ဟုတ်ပြီလားလူပင်ပန်းတယ်ဒါပဲရှိမယ်အဲ့ဒီအပြင်တခြားဘာမှအလ္လာဟ်ရှင်မြတ်သခင်လည်းမနှစ်သက်ဘူးအကျိုးဆဝပ်လည်းရမှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်ဆရာတို့သားတို့သမီးတို့ကနမတ်မဘတ်ခင်ရိုဇာမထားခင်တခြားကုသိုလ်ကောင်းမှုတွေမလုပ်ခင်မှာအရေးအကြီးဆုံးကနီယတ်ဖြစ်တယ်အရေးအကြီးဆုံးကရည်ရွယ်ချက်ဖြစ်တယ်အဲ့ဒီရည်ရွယ်ချက်ကအမြဲတမ်းငယ်ကလေးတွေကနေပြီးတော့ဟိုကြီးတဲ့အထိအမြဲတမ်းဒီရည်ရွယ်ချက်ကမှန်နေရမယ်ဟုတ်ပြီလားအဲ့ဒီသားတို့သမီးတို့ရည်ရွယ်ချက်ဘလောက်မှန်မလဲအလ္လာဟ်ရှင်မြတ်အတွက်ဘလောက်ရည်ရွယ်ပြီးလုပ်မလဲအဲ့ဒီလောက်ဆဝပ်ကုသိုလ်တွေလည်းမရည်မတွက်နိုင်အောင်ရအလ္လာဟ်ရှင်မြတ်အတွက်အလ္လာဟ်ရှင်မြတ်နှစ်သက်ဖို့အတွက်ဘလောက်ထိရည်ရွယ်ပြီးလုပ်မလဲအဲ့ဒီလောက်ထိအလ္လာဟ်ရှင်မြတ်သခင်ကလည်းအကျိုးဆဝပ်တွေကိုပေးမယ်ဟုတ်ပြီနော်အဲ့တော့သားတို့သမီးတို့ဒီနေ့မှတ်ထားရမှာကဘာလဲကောင်းမှုကုသိုလ်လုပ်ဖို့စွမ်းအားပေးတာလဲအလ္လာဟ်ရှင်မြတ်ပဲအဲ့ဒီကောင်းမှုကုသိုလ်လုပ်လိုက်တဲ့အတွက်ကြောင့်အကျိုးကုသိုလ်ဆဝပ်ကိုပေးမှလဲအလ္လာဟ်ရှင်မြတ်သခင်တပါးတည်းတည်ရှိဟုတ်ပြီနော်အဲ့ဒီအတွက်ကြောင့်ဆရာတို့သားတို့သမီးတို့ကအလ္လာဟ်ရှင်မြတ်သခင်စွမ်းအားပေးလို့နမတ်ဖတ်နိုင်တယ်ဒါပေမဲ့ရည်ရွယ်ချက်ကမှားနေတယ်တခြားလူတွေအထင်ကြီးအောင်ရည်ရွယ်ပြီးတော့ဖတ်တယ်ဆိုရင်ဆရာတို့ကအချိန်ကုန်လူပင်ပန်းတာပဲအဖတ်တင်တယ်အလ္လာဟ်ရှင်မြတ်သခင်လည်းနှစ်သက်မှာမဟုတ်သလိုအကျိုးဆဝပ်လည်းရမှာမဟုတ်တော့ဘူး
ဘောပေါက်တယ်နော်အဲ့တော့ဆရာတို့သားတို့သမီးတို့ကအမြဲတမ်းဒီနီယတ်ကိုမှန်အောင်လုပ်ရမယ်ရည်ရွယ်ချက်ကိုမှန်အောင်လုပ်ရမယ်အမြဲတမ်းရည်ရွယ်ချက်ကလည်းတခုတည်းပဲဖြစ်နေရမယ်အလ္လာဟ်အရှင်မြတ်သခင်နှစ်သက်ဖို့အဲ့တော့နောက်တစ်ခုကပါလေဟုတ်ပြီလားဆရာတို့အခုရည်ရွယ်ချက်မှားသွားပြီဆိုဘာလုပ်ရမလဲနမတ်ကိုဖြတ်ပလိုက်ရမလားရိုဇာကိုဖြတ်ပလိုက်ရမလားကုရ်အာန်ကိုမဖတ်တော့ပဲနေရမလားအဲ့လိုလုံးဝမဟုတ်ဘူးအကယ်ဆရာတို့ကနမတ်ဖတ်ကန်ဒီဟုတ်ပြီလားတယောက်ယောက်အထင်ကြီးအောင်ဆိုပြီးတော့စိတ်ထဲမှာဖြစ်နေတယ်ဆိုရင်ချက်ချင်းရည်ရွယ်ချက်ကိုပြောင်းလိုက်ရမယ်အလ္လာဟ်ရှင်မြတ်သခင်နှစ်သက်အောင်ဖတ်ပါတယ်ဆိုပြီးတော့ဟုတ်ပြီနော်အကယ်ဆရာတို့ကရိုဇာထားကန်ဒီမှာဟုတ်ပြီလားတခြားလူတွေသဘောကျအောင်ငါ့ကိုတော်တယ်လို့ပြောအောင်အဲ့လိုရည်ရွယ်ချက်ဖြစ်နေတယ်ဆိုရင်ချက်ချင်းအလ္လာဟ်ရှင်မြတ်သခင်နှစ်သက်ဖို့ဆိုတဲ့ရည်ရွယ်ချက်ကိုပြောင်းလိုက်ရမယ်အဲ့တော့အခုသားတို့သမီးတို့ကိုဒီဟာဒီတော်နံပါတ်1ကိုပြီးသွားတဲ့အခါမှာနောက်ဆုံးအနေနဲ့ဆရာနဲ့သားတို့သမီးတို့နဲ့အတူတူတစ်ခေါက်ဆိုကြည့်လိုက်မယ်သားတို့သမီးတို့ဆရာနဲ့အတူတစ်ခေါက်လိုက်ဆိုပါဘစ်မစ်လာဟီရ်ရ်မာနီရ်ရဟီမ်قال رسول اللهသားတို့သမီးတို့ရနေပြီလို့ဆရာထင်ပါတယ်မာရှာအလ္လာဟ်သားတို့သမီးတို့အများစုရသွားပါပြီတချို့ကလေးတွေကနည်းနည်းပပလေးမရသေးတာပဲရှိပါတယ်အဲ့တော့ရသွားတဲ့ကလေးတွေကိုနည်းနည်းပပလေးမရသေးတဲ့သားတို့သမီးတို့ကိုဆရာနဲ့အတူတူတခါတည်းလိုက်ဆိုပါقال رسول الله صلى الله عليه وسلم إنما الأعمال بالنيات أو أردو لو پامه دانگه تمینگه ریگا سیا تخو پھپیا میں تارو تمیرو لائی صوبہ فرمایا رسول اللہ صلی اللہ علیہ وسلم نے کہ سارے عمل نیت سے ہیں ابھی وہ دارو تمیرو میمالو آلو لائی صوبہ تمندو میہ صلی اللہ علیہ وسلم میں دو مودیما پیو مو ساویو مو ہودوے دو دی یوے جا ابو نائتا موٹی گون ای ابھی تارو تمیرو ماشاءاللہ دینے دی حدیث دولے کو یا وابی ای لو بے تارو تمیرو دی حدیث دوگانے بیرو ابھی لا یوے جا مایا میں اجاؤں گو لے تارو تمیرو دبو باو دوابی ماشاءاللہ ابو تارو تمیرو کو سیا نماز اجاؤں لے کو ننے تیمبے میں ایڈو تارو تمیرو لولویلے مٹھاوا او بلا مسلم پھٹے سوئے مسلم ڈائیں دی نماز پھگو پھیا بارے سیارو تارو تمیرو آلو مسلم آلو دی نماز پھگو پھیا بارے نماز دی یہ اجیزوں پھٹ سیارو تارو تمیرو پیو لو دے قومو دے دے ماں یہ اجیزوں گا بالے نماز پھٹ ایڈو تارو تمیرو لوٹیاو گا نماز پھنے راتوے بھی سوئے ہاو بلا تو دی مسلم پھٹ ہے سورا چین دے بیولو یا ہاو بینو باجاؤں لے مسلم دے آلوں دی نماز پھٹ مسلم دے آلوں دی نماز مپھا منیا پھگو پھایا رہے اری دو جاؤ ہاو بلا تارو تمیرو گا مسلم دیاؤ ہاو میں تارو تمیرو بلو کھوئے جاتی سی نائن لے نماز پھنے راتوے بھی سورانے تا چین دے تو دی مسلم پھٹ ہے ایڈو سیارو دی مپھا منیا یہ جیرے نماز سورے دی تاویں ہاو بلا تنے ماں ngā جائیں میں سی تنے ماں بن جائیں میں سی لے ہاو بلا سیارو تارو تمیرو ماں نماز یہ تاویں دی تنے ماں ngā جائیں میں سی
ဟုတ်ပြီလားဒါတို့သမီးတို့ကတော့9နှစ်ရောက်တဲ့အခါကျရင်နမတ်ကိုစပြီးတော့ဟုတ်ပြီလားအလေးအကျင့်ပြုပြီးတော့ဖတ်ရမယ်10နှစ်ရောက်တဲ့အခါကျရင်တော့ဒါတို့သမီးတို့ဒီလဲလူကြီးတွေလိုပဲဒါတို့သမီးတို့ရဲ့မိဘတွေလိုပဲဆရာတို့လိုပဲတစ်နေ့ကို9ချိန်ဒါတို့သမီးတို့လည်းနမတ်ဖတ်ရမယ်အဲ့တော့တစ်နေ့ကို9ချိန်နမတ်ဖတ်ရမယ်ပထမဦးဆုံးနမတ်ရဲ့နာမည်ကဘာလဲဖဂျ်နမတ်ပထမဦးဆုံးနမတ်ရဲ့နာမည်ကဘာလဲဖဂျ်နမတ်ဒုတိယနမတ်ရဲ့နာမည်ကဇိုဟ်နမတ်ဒုတိယနမတ်ရဲ့နာမည်ကဇိုဟ်နမတ်တတိယနမတ်ရဲ့နာမည်ကအာဆရ်နမတ်တတိယနမတ်ကဘာလဲအာဆရ်နမတ်ပြီးတဲ့အခါမှာဇရုဒ္ဓမြောက်နမတ်ကဘာလဲမဂရစ်နမတ်ဇရုဒ္ဓမြောက်နမတ်ကဘာလဲမဂရစ်နမတ်ပြီးရင်နံပါတ်5မြောက်နမတ်ကဘာလဲအီရှာနမတ်အဲ့တော့ဆရာတို့တနေ့မှာနမတ်ဘယ်နှကြိမ်ဖတ်ရလဲနမတ်5ကြိမ်ဖတ်ရတယ်အဲ့ဒီနမတ်5ကြိမ်ရဲ့နာမည်လေးတွေကိုဒါတို့သမီးတို့တစ်ခေါက်ပြန်ပြောပါနမတ်5ကြိမ်ရဲ့နာမည်တွေကဘာလဲဖဂျ်နမတ်ဇိုဟ်နမတ်အဆရ်နမတ်မဂရစ်နမတ်အီရှာနမတ်နမတ်5ချိန်ရဲ့နာမည်တွေကဘာတွေလဲဒါတို့သမီးတို့လိုက်ပြောပါဖဂျ်နမတ်ဇိုဟ်နမတ်အဆရ်နမတ်မဂရစ်နမတ်အီရှာနမတ်ဒါတို့သမီးတို့ရမလားဒါတို့သမီးတို့ရမယ်လို့ဆရာထင်ပါတယ်အဲ့တော့ဒါတို့သမီးတို့တစ်ခေါက်ပြန်ပြောကြည့်ပါဟုတ်ပြီပြောပါပထမဦးဆုံးနမတ်ရဲ့နာမည်ကိုပြောပါဟုတ်ပြီမှန်ပါတယ်ဖဂျ်နမတ်ဟုတ်ပြီဒုတိယနမတ်ရဲ့နာမည်ကိုပြောပါဒါတို့သမီးတို့ဟုတ်ပြီဒုတိယနမတ်ရဲ့နာမည်ကဇိုဟ်နမတ်မှန်ပါတယ်ဟုတ်ပြီတတိယနမတ်ရဲ့နာမည်ကိုပြောပါဒါတို့သမီးတို့ဟုတ်ပြီတတိယနမတ်ရဲ့နာမည်ကအဆရ်နမတ်မှန်ပါတယ်ဇရုဒ္ဓနမတ်ရဲ့နာမည်ကိုပြောပါဟုတ်ပြီဇရုဒ္ဓနမတ်ရဲ့နာမည်ကမဂရစ်နမတ်မှန်ပါတယ်မာရှာအလ္လာဟ်တော်ပါတယ်ဒါတို့သမီးတို့ဟုတ်ပြီအခုနောက်ဆုံးနံပါတ်5မြောက်နမတ်ရဲ့နာမည်ကိုပြောပါဟုတ်ပြီနံပါတ်5မြောက်နမတ်ရဲ့နာမည်ကအီရှာနမတ်ဟုတ်ပြီဒါတို့သမီးတို့တော်ပါတယ်အဲ့တော့ဒါတို့သမီးတို့အစဉ်လိုက်ပြောကြည့်ပါဖဂျ်ဇိုဟ်အာဆရ်မဂရစ်အီရှာပြန်ပြောကြည့်မယ်ဖဂျ်ဇိုဟ်အာဆရ်မဂရစ်အီရှာဟုတ်ပြီဒါတို့သမီးတို့ဒီနေ့ဒီနမတ်5ချိန်ရဲ့နာမည်လေးကိုမှတ်ထားပါအင်ရှာအလ္လာဟ်နောက်နေ့ကျရင်ဆရာအရှိကိုဆက်ပြီးတော့ဒီနမတ်5ချိန်ရဲ့ရကာတ်အရေးအတွက်တွေအဲ့လိုပဲနမတ်